ရိတ်သားများအားလုံးပဲမင်္ဂလာပါ။တိုင်းအတာတိတ်မဲ့ channel ကနေပြန်လည်ပြီးတော့မှကြိုဆိုလိုက်ပါရစေ။ဒီကနေ့မှာတော့စာရေးဆရာဝဏ္ဏအောင်ရဲ့ဝိညာဉ်ခြေဆက်တာဆိုတဲ့ဇာတ်လမ်းရဲ့အပိုင်းလေးကိုပရိသတ်များကနားဆင်ရမှာဖြစ်ပါရဲ့ရှင်။တမတော်ကြီးရှောင်းချင်းဟာတိုက်ကျုံမြို့မှာအကျော်ကြားဆုံးသောတမတော်ကြီးတစ်ယောက်ဖြစ်ပါရစေ။လောက်ချနယ်ဆွေရိပ်မျိုးရိပ်မကင်းသူလည်းဖြစ်တယ်။တိုက်ချင်းတမတော်ကျဲရှောက်ချဲရဲ့အိတ်ရှိကိုရောက်တဲ့အခါတိတ်ဆိတ်ငြိမ့်သက်နေရကိုတွေ့လိုက်ရတဲ့ကြောင့်စိတ်ထဲမှာတမျိုးတမျိုးကြီးဖြစ်သွားတယ်။မြေမောမှာလော့ခနဲခုံဆက်လိုက်ပြီးတော့အိတ်နဲ့ပြေးဝင်လိုက်တယ်။အဲ့ချိန်မှာမြို့နောင်ကြီးဘယ်သွားမလို့လဲဆိုပြီးတော့လူငယ်တယောက်ထွက်လာပြီးတော့ဟန်တားတယ်။ညင်ချင်းကကြီးမဆိုင်ဖက်နဲ့အိတ်နဲ့ကိုဆက်ပြီးတော့ဝင်သွားလိုက်ရ။မြို့နောင်ကြီးနေုံလီလူငယ်ကနောက်မှာပြေးလိုက်လာပြီးတော့ရင်ကျဲရဲ့လက်ကိုဆွဲထားလိုက်တယ်။ထိုလူငယ်မှာတမားတော်ကျဲရဲ့တပည့်ဖြစ်ပေါ်ရပါတယ်။ရင်ကျဲတော့ပေါ်သွားတယ်။လဝရက်ကတွတ်ထုတ်ရဟက်ပြလိုက်ပြီးမှမိမိဟာအိမ်ရှင်ရဲ့ခွေးပြုတ်ချက်မရဘဲအိမ်ထဲကိုစွတ်တင်းဝင်ခဲ့တဲ့အဖြစ်ကိုစင်ကြမိကစိတ်ချုပ်တီထားလိုက်တယ်။အရေးကြီးနေတာဟာဖြစ်တော်လေ။မိမိရဲ့ပြုမှုကြောင့်သူတစ်ပါးအားထိခိုက်စောကားသလိုမျိုးဖြစ်သွားရင်ဘယ်နည်းနဲ့မှကောင်းမှာမဟုတ်ကြ။ဒါကြောင့်ခြေလက်ရက်လိုက်ပြီးတော့တမားတော်ကျဲရှုပ်ချဲပဲမှလေ။အဲ့လိုမေးလိုက်တယ်လူငယ်ကတမတော်ကြီးလူနာကြိတ်နေပါတယ်မိလောက်ခဲရတဲ့လူနာမဟုတ်လားမှန်ပါရဲ့ဗျာသူတို့ဘယ်မှာလဲအတွင်မဲ့ဆောင်ထဲမှာရှိပါတယ်ကောင်းပြီကျုပ်သူတို့ကိုတွေ့ကျင်တယ်သူလူငယ်ကခေါင်းခါရန်လိုက်တယ်ဝမ်းနေပါတယ်ဗျာတမတော်ကြီးမအားနိုင်ဖြစ်နေပါတယ်တွေ့ခွင့်ပြုမှာမဟုတ်ပါဘူးရန်ချင်းကကျုပ်ကမိလောက်ခဲရတဲ့လူနာရဲ့မိတ်ဆွေပါသူကိုတွေ့ရမှာဖြစ်မယ်အခုတော့ဘသူကမှတွေ့ခွင့်မပြုနိုင်ဘူးလို့တမတော်ကြီးမိတ်ထုတ်ထားပါတယ်ကျေးဇူးပြုပြီးတော့နောက်မှလာခဲ့ပါဗျာကျုပ်တို့ကအလိုခင်မင်းရင်းနေတဲ့မိတ်ဆွေတွေပဲဘာဖြစ်လို့တွေ့ခွင့်မရနိုင်ပါလဲလူနာရဲ့အခြေအနေကအတော်ဆိုးနေလို့တမတော်ကြီးကတိတိကျကျတားမြစ်ထားတာပါပြန်မာတော့ဗျာလူငယ်နဲ့ဆက်ပြီးတော့ပြောဆိုနေအချောင်းထူတော်မှမဟုတ်မဲရင်ကျဲရိမ့်မိလိုက်တယ်ဒါကြောင့်တမတော်ကြီးကိုခေါ်လိုက်ပါကျုပ်သူနဲ့တွေ့ပြီးတော့ပြောမယ်အဲ့လိုပြောလိုက်တယ်လူငယ်ကခေါင်းခါရလိုက်တယ်တမတော်ကြီးကဘဲဧည့်သည်ကိုမှလက်ခဲတွေးဆောင်နိုင်မှာမဟုတ်ဘူးဗျ။ရေချင်မျက်နှာတေးသွားပြီးတော့ကျုပ်ကအေးအေးဆေးဆေးတွေးခွေတောင်းနေရကိုလက်မခံဘူးဆိုရင်အတေးဝေတွေးရလိမ့်မယ်။အဲလိုခက်ပြက်ပြက်ပြောလိုက်တယ်။သူကပြောတဲ့အတိုင်းလုပ်မဲ့သူရှိနေတာလူငယ်လေးထိတ်လန့်သွားတယ်။ဒုစီဧည့်သည်ကိုလွှတ်လိုက်ပါ။ဝဲဘက်မှရှိတဲ့အဆောင်ထဲမှစကားတန်ပြက်လွင်လာတာကိုကြားလိုက်ရတယ်။တမတော်ကြီးရှုပ်ချက်ရဲ့အသံဖြစ်ပါတယ်။လူငယ်လေးဆက်ပြီးတော့တားဆီးခြင်းကမစွမ်းတာတော့ပါ။အထဲကိုဝင်သွားပါဗျာအဲ့လိုခွဲ့ပြုတ်လိုက်ရတယ်ရန်ကျဲဟာလူငယ်လေးအားမှုမထားဘဲအဆောင်တွင်းကိုဝင်သွားတယ်အဆောင်ထဲမှာစပွဲတလုံးရှိနေပြီးတော့အဖိုးတယောက်ထိုင်ကရင်တွေချန်တောက်နေဟောက်ကိုတွေ့ရတယ်ရေချစ်ကထို့ဖို့ရေရှိကိုလှည့်သွားပြီးတော့လက်တစ်ဖက်ဆုပ်ကဦးညိုကာရဝါပြုတ်လိုက်ပြီးတော့လောက်ချစ်ကိုတွေ့ဖို့ဟန်ကျိုးမျိုးကလာခဲ့ရပါကျွန်တော်ဟာလောက်ချစ်ရဲ့မိတ်ဆွေရင်ကျဲမှာအဲ့လိုပြောလိုက်တယ်တိုက်ကျုံးတဲ့ဟန်ကျုံးမျိုးတွေဟာမိုက်တရားခက်အကွာဝေးပါတယ်။တမတော်ကြီးရဲ့ရဲ့ကျဲကိုမျက်လုံးပြုတ်ကကြည့်လိုက်ပြီးတော့ယင်ချင်းရွှေနဂါအမခန့်ဌာနပိုင်ရှင်ယင်ချင်းလား။ဟုတ်ပါတယ်ဗျာ။တမတော်ကြီးရှုပ်ကျဲဝမ်းသာသွားပုံရတယ်။မင်းရောက်လာတာတော့ပဲ။လောက်ချက်ကမင်းကိုတွေ့ကျင်တယ်လို့တစ်ချိန်လုံးတဖွားဖွားပြောနေ啊။ယင်ကျဲလည်းဝမ်းသာသွားတယ်။လောက်ချက်ကသူ့အားတန်းတနိုင်သေးတယ်ဆိုရင်ထင်သလောက်အချိန်နေစိုးမယ်မဟုတ်ပါ။သူ့ဘယ်မှာလဲလို့အလောတကြီးမေးလိုက်တယ်။တမတော်ရှိရှုပ်ရှိကကျောင်းနောက်လိုက်ခဲ့ပါလို့ပြောပြအဆောင်တွေအကန်းငယ်လေးတစ်ခုတည်းကိုဝင်သွားကြတယ်။ယင်ကျင်းလဲချက်ချင်းလိုက်သွားတယ်။အကန်းလေးကိုရောက်သွားရင်စေးဝါးတွေရဲ့အနက်သက်တွေလိုက်လိုက်ကြီးထွက်ပေါ်နေတယ်။အကန်းနာမရှိရဲ့ခုတ်တလုံးမှာလူတယောက်ပက်လက်လဲလျောင်းနေတယ်။ထို့လိုမှမီးလောင်တရားတွေနဲ့ရာဇာမရှိအောင်ပြက်နေပြီးတော့ချိန်ရတာဟာကြောက်စရာရောစရာကောင်းလာတယ်။တမတော်ရှိရှုပ်ရှိကမေးတွေ့ကျင်တဲ့လောက်ချစ်ဟာသူပဲကဲအေးစီစီစကားပြောချအောင်ပေါ့အဲ့လိုပြောပြီးတော့အပြင်ဘက်ကိုပြန်လဲထွက်သွားတယ်။ရန်ကျင်းဟာတစ်ယောက်တည်းကြံနေခဲ့တဲ့အထိငုံငုံကြီးရက်နေမိစေ။အချိန်များတရွေ့ရေကောက်ဆောက်သွားတယ်။ဟေးဟေးဟေးကြီးရုတ်တရက်ကလေးမောင်မလေးလျောင်းနေသူထံမှခေါ်တဲ့ထွက်ပေါ်လာတယ်။ရေကြီးရဲ့ခနာကိုဆက်ကနေတုန်ခါသွားတယ်။ရှေကိုခက်တက်တက်လန့်သွားပြီးတော့လောက်ချေငါရောက်ပြီကွာအဲ့လိုပြောလိုက်တယ်လောက်ချရဲ့မျက်လုံးများပြူကြောက်ကြောက်ဖြစ်နေတယ်။မင်းလောင်ထားတဲ့အတွက်ကြောင့်မျက်နှာတစ်ခုလုံးရစရာမရှိတော့ပါ။အလိုချောင်းမဲ့ဖွဲကောင်းတဲ့အတွေ့ဆောင်းနေပြီးတော့ညီဆိုးဆိုးအနှံကြီးကလည်းထွက်ပေါ်နေတယ်။ဒါမင်းရဲ့ရဲ့ကျဲမမယုံနိုင်မကြောက်နိုင်တော့ပါ။လောက်ချရဲ့ရဲ့ကျဲရဲ့စကားသက်ကိုကြားသွားဟန်တူတယ်။မျက်လုံးများအယောင်တစ်ဖိတ်ဖိတ်ဝေးလေတောက်ပါလာပြီးတော့ရေရဲ့ကျဲဟုတ်တယ်ငါမင်းပြီးမှရောက်နေပြီ။ဘာမှမပူနေတော့တငယ်ချင်း။လောက်ချရဲ့ရဲ့ကျဲရဲ့
သူ့ရဲ့နေမှာရှိနေပြီလို့သိရင်ရေနယ်မှာမြို့သိမ်းထားတဲ့စကားတွေကိုခက်ရရေလို့တတတော်ပြောလာတယ်။ရေကျဲမှာပါဇက်ဟောင်းသားဖြစ်နားထောင်နေမိတယ်။ချက်အမျိုးဟာထေရှားတဲ့မြို့ကြီးတစ်မြို့ဖြစ်တာနဲ့ညီနေကောညပါချက်ပြန်မကြစီကားတိုက်မြိုက်နေတဲ့မြို့ကြီးဖြစ်ပါတယ်။ချက်အမျိုးမြောက်ဖက်တနေရာမှာထောက်ရဆွညံနေတဲ့မြို့လေပိုင်းနဲ့စက်ကြီးပဲအေးချမ်းဆက်နေတဲ့ရက်ွက်ကြီးတစ်ခုရှိတယ်။အဲဒီရက်ွက်ရက်တစ်ခုတော့လမ်းတွင်မှာအေးရိတ်ငိမ့်လို့အမည်တွင်တဲ့တဲခိုကံတစ်ခုရှိတယ်။လောက်ချီဟာအေးရိတ်ငိမ့်တဲခိုကံမှာရောက်ရှိပြီးတော့တဲခိုနေတာဟာ၃ရက်ခန့်ရှိပြီဖြစ်တယ်။နာလာတာအချိန်ကာလတည်းလောင်ချေဟာအေးရိတ်ငိမ့်တဲခိုကံမှာရှေ့ချိန်တန်တန်ရောက်ရှိခဲ့တယ်။ဒါကြောင့်အခုဆိုရင်ဆိုင်ရှင်ဆိုင်လူလင်များနဲ့ပဲခဲ့မဲရင်းနေနေပြီဖြစ်ပါတယ်။အလုံးကလောင်ချေကိုကုန်နေပွဲစားတယောက်လိုထင်မှတ်ထားကြတယ်။တကယ်တမ်းရောက်လာတဲ့အကြောင်းရဲ့အစမှန်ကိုဘသူကမှမယိမ့်မနိုင်အောင်လောင်ချေဟာဟန်ဆောင်ကောင်းခဲ့တယ်။လောင်ချေအမှန်တကယ်ရောက်လာရတဲ့အကြောင်းရင်းကကွန်နက်ထွေးဆက်အိတ်ကိုလေ့လာရဖြစ်ပါတယ်။ခွနထွေးဆန်အင်ကအေးရင်ကြီးတဲခုခံတဲ့မျက်နှာချင်းဆိုင်မှာတည်ရှိတယ်။ခွနထွေးဆန်အင်ရှင်မှာတိုင်းစရာကြီးမိုးစင်းဝါပြတ်တယ်။မိုးစင်းဝါဟာလူရုပ်မာကြီးတယောက်ဖြစ်တယ်လို့စွန်ထုံပြောသွားတယ်။စွန်ထုံအားတက်သွားတဲ့လူသက်တရက်ခံမှာဆရာကြီးမိုးစင်းဝါပြတ်ကြောင်းဖက်ပေါင်းဆောင်မှာဖော်ပြနေနေ။ဒါကြောင့်တက်တဲ့ချောက်ထားရှာဖွေရတိတ်တဆိတ်လာရောက်စူးစမ်းနေခြင်းဖြစ်ပါတယ်။မြို့လယ်ပိုင်းမှာစေကားနေမိဖြစ်တော့လေ။အေးငိမ့်ငိမ့်တဲခုခံမှာရှိတယ်။လိုင်းကလေးတွင်မှာအေဂျင့်တိတ်ဆိတ်လို့နေတယ်။လမ်းပေါ်မှာလူသွားလူလာမရှိတော့ပါလမ်းမေးတစ်ဖက်တစ်ချက်ရှိခြံဝင်းကျဲကြီးများမှာခြံတကားကြီးများပိတ်ထားလိုက်ကြပြီဖြစ်တယ်။လောင်ချေဟာသူ့ရဲ့ခံတွေမှာရှိနေတယ်။မိမထုံမဲမှောက်ချထားပြီးတော့ဖွေထားတဲ့ပြတဲ့မောင်းနေမှာထိုင်ကမျက်နှာချင်းဆိုင်မှာတွေ့မြင်နေရတော့ခုနှစ်ထွေးဆက်အကြီးကိုအကဲခတ်ကြည့်နေခြင်းဖြစ်တယ်။ခုနှစ်ထွေးဆက်အကြီးမှာအဆောင်ခုနှစ်ဆောင်ကိုတရွဲတဲ့ဆောက်လုပ်ထားတဲ့ဆက်အကြီးဖြစ်တယ်။ပြတဲ့မောင်းတကားပေါက်မှာလေကဝရဒအလွန်များပြားပြီးတော့ခံပေါင်းရချီဖွဲ့စည်းထားတဲ့အဆောက်အုံမျိုးဖြစ်ပါတယ်။ခုနှစ်ထွေးဆန်အိမ်မှာတိုင်းစရာကြီးမိုးစင်းဟွာဟာတပည့်နေအောင်ထမင်းချက်တယောက်မြင်းထိတ်တယောက်တို့နဲ့နေထိုင်နေတယ်။သူတို့၅ယောက်တည်းခုနှစ်ထွေးဆန်အိမ်မှာမျိုးကြီးတမျိုးပမာကျဲဝန်းနေလိမ့်မယ်ဖြစ်ပါတယ်။မိုးစင်းဟွာဟာဘိုးစင်ပေါက်ဆက်ချမ်းသာကျဲဝါလာခဲ့တဲ့မျိုးရုံမှဆင်းသက်လာသူလို့ဆိုကြတယ်။တိုင်းလောကကျိုးအများကျိုးဆောင်ရရင်အေးလူလူနေတိုင်းစားတောက်နိုင်တဲ့ဘဝမျိုးပိုင်ဆိုင်ထားတယ်။မိုးစင်းဝါနဲ့ပတ်သက်ပြီးတော့စုံစမ်းကြည့်မယ်ဆိုရင်တိုင်းပြည်တော်သူကျင်နာတရားရှိသူအများကျိုးတိုင်းလောကကျိုးရှိတယ်မှမမမမရက်တည်ဆောင်ရွက်တော်လူယုတ်သေးရှင်ယုတ်သေးတိုင်းသမားကျဲဖြတ်ကြောင်းမှုပြည့်တဲ့ကောင်းတဲ့ကိုနားမဆက်အောင်ကြားလိမ့်မည်ဖြစ်ပါတယ်။လူတိုင်းလူတိုင်းကြင်ညိုလေးစားနေကြတဲ့တိုင်းစရာကြီးတဆူကမှလူသက်သမားဘဝဖြစ်လက်ညှိုးထိုးဆွဆွဲရမည်မှာမိုးကိုတူးနဲ့တိုက်ရတယ်လို့ရှိလိမ့်မည်။တစ်ချက်ကလေးမှအမှားယွင်းမခံနိုင်တဲ့အခြေအနေမျိုးဖြစ်တဲ့တွင်လောက်ချက်ကတတိထားကဆောင်ရွက်ရခြင်းဖြစ်ပါတယ်။လောက်ချက်ဟာပြတဲ့မောင်နေမှာတိုင်းကအကဲခတ်ကြည့်တာဟာအေးရင်ကြီးတဲခိုကံကိုစရောက်ကလေးကဖြစ်ပြီးတော့အခုထိထိုးချမှုမတွေ့ရသေးခြင်း။လောက်ချက်စိတ်မရှိတော့ပါ။အခုတကဟာနောက်ဆုံးကြိမ်ဖြစ်တယ်။သူဆက်ပြီးတော့တိမခံတော့ပါ။အခုတခါမှထူးခြားမှုမတွေ့ရရင်ယင်ချင်းကိုအချို့ချောင်းပြောပြပြီးတော့ခုနှစ်ထွေးဆန်အင်းလေးကိုထူဖောက်ဝင်တော့မယ်လို့စိတ်ကူးထားတယ်။အချိန်များတရွေ့ရေကုံဆုံးသွားတယ်။နောက်ချက်ရခုနှစ်ထွေးဆန်အင်းကိုငေးမော့ချင်ရင်မျက်တောင်များမီးဆင်းလာပြီးတော့အိပ်ပြောသွားလိတော့တယ်။ရုတ်တရက်သူ့စိတ်ကနှိုးဆော်မှုကြောင့်နောက်ချက်ဆက်ခနေလန့်နှိုးလာတယ်။နောက်ချက်မျက်လုံးဖွေ့ကြည့်လိုက်တဲ့အခါအဝေးမောင်းအုံမောင်းခောက်တန်းတဲ့ချက်ထွက်ပေါ်လာတယ်။ဟင်ညာနဲ့ချက်တီချက်တောင်ရောက်နေပါလား။လောက်ကျိတ်ကခုနှစ်ထွေးဆန်အိစီကိုလှမ်းကြည့်လိုက်တယ်။ဟင်။မမြော်လေးနဲ့မြင့်ခွဲကြောင့်လောက်ကျိတ်တအံတော်ဖြစ်သွားရတယ်။သူတွေ့မြင်လိုက်ရတာဟာခုနှစ်ထွေးချံဝင်တွေ့မှရှိတယ်။အဆောက်အုံမှမီးရောင်များထွက်ပေါ်နေခြင်းဖြစ်တယ်။မီးရောင်နဲ့လူရင်များလှုပ်ရှားသွားနေကြတာကိုလည်းတွေ့မြင်လိုက်ရတယ်။အချိန်နေထူးပြီးပြကြောင်ရိမ့်မိတဲ့အတွက်ကြောင့်မျက်လုံးစုံပြူးကျယ်လာတယ်။အချင်းစိမ်းများလဲတမဟုတ်ချေပြောက်ွယ်သွားပြီးတော့လက်လက်ဆက်ဆက်ဖြစ်လာတယ်။လောက်ချေကဲခန့်ကြည့်နေစမှာပဲမြင်းခွာတဲ့မြင်းလဲပိန်လေးတန်းကြားလိုက်ရတယ်။လမ်းကြောင်းတွင်ကိုမြင်းလဲတစီမောင်းနေဝင်ရောက်လာပြီးခုနှစ်ထွေးဆန်အင်းချန်ဝင်းရှိမှရက်တန်သွားတယ်။အဲ့ဒီမြင်းလဲမှာကုတ်ပြည့်စည်းများတင်ဆောင်ရအသုံးပြုလိမ့်ရှိတဲ့အမုံမပါတဲ့ပက်လက်နောက်တဲမြင်းလဲချန်တစီဖြစ်ပါတယ်။မြင်းလဲနောက်တဲပုံမှာတင်ဆောင်ထားတဲ့ပစ္စည်းတွေကိုတွေ့မြင်ရလိမ့်။လောက်ချေပါဇက်အဟောင်းသားဖြစ်သွားတော့တယ်မြင်းလဲပေါ်မှာတဲဆောင်လာတဲ့ပစ္စည်းများမှာအခောင်းများဖြစ်ပါတယ်အခောင်းတစ်လုံးနဲ့မဟုတ်ပါအခောင်းတော်တော်များများကိုတစ်ခုပေါ်တစ်ခုဆိုင်ကတက်ခါတင်ရင်ကျိုးနဲ့တိုင်းကချီနှောင်းထားတယ်လူတယောက်သေဆုံးသွားပြီဆိုရင်အခောင်းတစ်လုံးသာလိုမှဖြစ်ပါတယ်အခုအခောင်းတော်တော်များများပါရှိလာခြင်းမှာဘာကြောင့်လဲ
လောက်ချေချင်းနေစင်ပါပဲခြံဝဲတကားကြီးပွေသွားပြီးတော့အကောင်းများတေထားတဲ့မြင်းလေးမှာခြံဝဲအတွင်ကိုမောင်းနေဝင်ရောက်သွားလေတော့တယ်ထုံမြင်းလေးဝင်သွားပြီးနောက်ခြံဝဲတကားကြီးပြန်လေပိတ်သွားတယ်မြင်းလေးဟာအဆောင်အုံရှိကရောက်သွားတာကိုရိုးရိုးရိတ်တဲ့တွေ့မြင်ရပြီနော်လူတဲ့သူတဲ့များထွက်ပေါ်လာတာကိုကြားလိုက်ရတယ်လောက်ချေအချင်းနေစတဲ့ကနာမငယ်ဖြစ်လာတယ် ခေါနေတီချံဝဲအတွင်ကိုချက်ချင်းဝင်ရောက်လာပြီးတော့စုံစမ်းလို့စိတ်တွေဖြစ်ပေါ်လာတယ်။လောက်ချေပပိုင်နေနေဆုပ်ဖြတ်ချက်မချနိုင်မီတခဏတွင်စကားပြောတဲ့များတိတ်ဆိတ်သွားတယ်။မိယောင်များလဲကြွေပြောက်သွားတယ်။ချံဝဲတစ်ခုလုံးအမောက်တူအောက်မှာအိမ်မောကျသွားလေတော့တယ်။မိုးစင်စင်လေးမီဖြစ်ပါတယ်။လောက်ချေအမျိုးလေကောင်းလဲမင်းလမ်းမကြီးပေါ်မှာဖွင့်လှစ်ထားတဲ့ချံအန်လဖေးဆိုင်မှာရောက်ရှိနေပြီဖြစ်တ
ဒီနေ့လဲလောက်ချက်လက်ဖက်ရည်တခွဲမောင်းနှင်တိုင်းရောက်သွားချိန်မှာအကြောင်းရှိပါတယ်။ကျန်အန်မြို့တွင်မှာဖြစ်ပေါ်နေတဲ့တရင်ထူတွေကို ဦးပြပြကြားရတဲ့ကြကြောက်ဖြစ်ပါတယ်။ဒီနေ့လဲလောက်ချက်လက်ဖက်ရည်တခွဲမောင်းတကူစပြီးတော့မကုံမီတရေတခုကိုစတင်ကြားလာရတော့တယ်။ညကတင်ကြိုင်းကအလောင်းကလောင်းပျောက်သွားတယ်ကွာ။ဟိုတယ်လောကမြို့ပြင်မှာအစိမ့်မီပြောတည်သွားတယ်။တိုင်သမားတွေရဲ့လောင်းနေလို့ပြောတယ်။အေးကွာကျန်အဲတင်ကြိုင်းကတော့အလောင်းနေပျောက်ပျောက်သွားတာနာမည်ကြီးနေပြီ။ဟုတ်တယ်ကွာတနေ့တာတွင်မှာအလောင်း20လောက်ပျောက်သွားတယ်ဘသူကများဒ
မ်းမယ်လို့ကြုံဝါနေတယ်။လောက်ကျဲရဲ့မျိုးလုံးထဲမှာမြေလေးပေါ်တင်ထားတဲ့အခောင်းတွေကိုညင်ယောင်လာပြီးတော့မဲ့ပြုံပြုံလိုက်တယ်။သူကြောင့်မို့တစ်ခုကိုစတဲ့ချေရခံမိတာဟာအာတက်စရာကောင်းလာတယ်။ဘိုးစင်းဝါဟာမကောင်းမှုပြုသူဆိုရင်မကြမီခြေလမ်းမတော့မယ်လို့ယုံကြည်ထားတယ်။ဘိုးစင်းဝါခြေလမ်းမသွားတာနဲ့အမေတယောက်ကိုဖော်တော့ကစွမ်းထုံအတွေ့လက်တုပ်ပြန်နိုင်လိမ့်မည်မဟုတ်ပါလား။လောက်ချက်ကလည်းဖိတ်ရည်ပူကြတဲ့ငွေကိုပေးရထိုင်ရမထားလိုက်တယ်။အဲနောက်ထိုင်ရမထားကစိုက်ထဲမှထွက်လာတယ်။သူကအေးရညေတဲ့ခိုကန်ကိုပြန်မသွားပါ။မြို့ပြင်တင်းကျိုင်းစီကိုဥတီထွက်ခွာသွားလိမ့်တယ်။တင်းကျိုင်းမြေမှာတိတ်ဆိတ်ငြိမ့်သက်နေတယ်။ပွင့်သေးစားနေအောင်ကြီးအောင်မှာမြေပုံမှတ်တိုင်းများထွတ်ထွတ်ထောင်ထောင်ရှိနေတယ်။လောက်ချက်ရောက်သွားတဲ့အခါလူသုံးယောက်ဟာပေါက်တူကော်ပြားနေနဲ့အလုရှုပ်နေကြတာကိုတွေ့မြင်ရတယ်။လောက်ချက်ကထိုလူများနေကိုစိတ်ကပ်သွားပြီးတော့အခြေအနေကိုကြေခန့်ကြည့်လိုက်တယ်။ထလူတော့ရမှာသူ့ဘာရစာများဖြစ်ပေါ်ရတယ်။မြေရင်းတွေကိုမြေဖော့နေကြခြင်းဖြစ်ပါတယ်။တွင်ပေါင်းချင်းကားကိုဟာတစ်ခုနဲ့တစ်ခုလက်တကန်အကွာမှာတည်ရှိနေတယ်။မကြသေးမီကမှတူးဖော်ထားပြီးတော့အခုပြန်ဖို့နေကြခြင်းဖြစ်ပေါ်ရတယ်။လူသေးလောင်းကားလောင်းပျောက်ဆုံးသွားတဲ့တရင်ကိုလောက်ချေချထားပြီးတော့ဖြစ်ရစိတ်ဝင်စားသွားပြီးတော့ဒီမြေရင်းတွေကလောင်းတွေဘယ်ရောက်သွားပြီလဲပြ။အဲ့လိုလှမ်းမိလိုက်တယ်။သူ့ဘာရစာ၃ယောက်မချင်မနဲ့ဖြစ်သွားကြတယ်။လောက်ချေကမျက်မှောက်ချုပ်ကားကြည့်လိုက်ကြတယ်။တယောက်ကလာပြန်ပြီတယောက်လို့ပြောလိုက်ရင်ကျန်တယောက်ကဟုတ်တယ်ကွာတမနလုံးဟိုလူကလာမေးဒီလူကလာမေးနဲ့အေးလီမင်းသမ ्या တိုင်ခံပြေးနေရတာအပေါင်းမတက်ပဲအာနာရကောင်းမလဲမသိကြဘူးအဲ့လိုပြောကြတယ်လောက်ချိတ်ကခက်တီတီနဲ့ကျောက်ကမြို့တော်ဝင်လွတ်လိုက်တဲ့အာနာသားပဲခမရတို့မဖြေချင်လဲရတယ်နောက်မှာရှင်းတာပေါ့သူ့ရဲ့စကားကြားလိသူ့ဘာရစာတော့ရောက်ထိတ်လန့်သွားကြတယ်ဟာကျုပ်တို့မသိလို့ပါဗျာမေးပါမေးပါကျုပ်တို့ပြောပါမေးဗျာလက်ကမြေရင်းတွေကိုညှပြလိုက်ပြီးတော့အလောင်းတွေဘယ်ချိန်လောက်ကတူဖို့ခံလိုက်ရတယ်ဆိုတာသိလားအဲလိုမင်းလိုက်တယ်သူဘာရစာ၃ယောက်ပြန်တူကောင်းခါရမ်းလိုက်ကြတယ်မသိပါဘူးဗျသူတို့မှာတာဝန်မကင်းလို့ယူဆထားခြင်းကြောင့်မျက်နာမကောင်းကြခြင်းလောက်ချက်ကချန်အန်းတင်းတိုင်းတစ်ခါအလောင်းတွေမကြခဏပျောက်ပျောက်သွားတာဟိုလေးတကြောကြောဖြစ်နေပြီခမရတို့တတိထားချမှာပေါ့ကဲပြောစမ်းပါဦးအခုပျောက်သွားတဲ့အလောင်းတွေဟာဘယ်ကလဲအဲလိုမင်းလိုက်ပြန်နေသူဘာရစာတယောက်ကဟိုတလောကမြို့ပြမှာတည်ဆုံသွားတဲ့တိုင်းသမား၅ယောက်ရဲ့အလောင်းတွေပါ။ဘာပြောရင်ဗျ။တိုင်းသမားတွေဟုတ်လား။ဟုတ်ပါရဲ့ဗျ။မြို့ပြတောအုပ်ထဲမှာအတုံးယုံတည်ဆုံနေကြတာတွေ့လို့ဆရာကြီးမိုးစင်းဟာကပဲတောင်းဝီပြီးတော့မြုပ်နယ်တချို့ပြီးခဲ့တာပါ။ဟင်။လောက်ချေတီတိုးရေရွလိုက်မိတယ်။မိုးစင်းဟာပေါဝင်ပတ်သက်နေပြန်ပြီမဟုတ်လား။သူဘာရစာတယောက်ကအဲ့ဒီတိုင်းသမားတွေအကြောင်းသိကြရင်ဆရာကြီးမိုးစင်းဟာစီသွားပြီးတော့စုံစမ်းပါဗျ။သူတို့ဟာဆရာကြီးစီလာရောက်လဲပတ်ပြီးတော့အပြတ်မှာတီဆုံးသွားကြတာပါ။ကောင်းပြီကောင်းပြီ။ခင်ဗျားတို့လုပ်ကိုဆက်ပြီးတော့လုပ်ကြပြီတော့။လောက်ချက်ကတီလို့တဲ့เจ้าရအချို့တီလိုက်ရပြီဖြစ်တဲ့အတွက်ကျင်းတတ်သွားပြီတော့။တင်းကျိုင်းမြေကိုကြောက်ခိုင်းထွက်လာခဲ့တယ်။သူရဲ့မျက်နှာမှာပြောင်းရိပ်များထင်ဟန်နေတဲ့စုံပြတ်ချက်တစ်ခုကိုလည်းပိုင်ပိုင်နိုင်နိုင်ချမှတ်ခဲ့ပြီဖြစ်ပါတယ်။ပြောင်းဆုံးသွားတဲ့အလောင်းတွေကသာခုနှစ်ထည့်ချန်ဝင်းမှာရှာဖွေတွေ့ရှိခဲ့မယ်ဆိုရင်ဘိုးစင်ဝါဟာစွန့်ထုံဆွဆွခဲ့တယ်လို့လူယုံမှားခြင်းအယုံကြီးလူသက်သမားကြီးဆိုတဲ့စကားတွေနဲ့
အကျုံးဝင်သွားလိမ့်မည်ဖြစ်ပါတယ်။အခုညာကုနှစ်ထွေးချံဝဲတင်ကုန်းဝင်ကလူသေးလောင်းတွေကိုရှာဖွေရန်ဆုံးဖြတ်လိုက်ခြင်းဖြစ်ပါတယ်။သူရဲ့စိတ်ထဲမှာမတည်မကျပ်ဖြစ်နေတဲ့ကိစ္စတစ်ခုသာကြံနေတယ်။မိုးစင်းဝါဟာဘလူလောက်ရက်တွေကိုလောက်ကိုင်းနေရလဲဆိုတဲ့အချက်နဲ့စွန်ထော်ကဘလူကိစ္စရမျိုးကိုစုံစမ်းသိရှိခဲ့တာလေဆိုတဲ့အချက်တွေဖြစ်ပါတယ်။ဘလူပဲဆိုစင်ဒီကနေ့ညမှာသူကဖော်ထုတ်နိုင်မယ်လို့ယုံကြည်ထားတယ်။ကောင်းငင်ပေါ်မှာလာချမ်းပေကလေးရှိနေတယ်။ကျဲကလေးတွေကလည်းမလင်းတလဲလင်းတလဲဝင်းလက်တောက်ပါနေတယ်။မှုံဝဝချင်းရောင်လာရောင်အောင်မှချံအံတစ်မျိုးလုံးအိမ်မောကျနေပြီဖြစ်တယ်။အဝေးမှာအုံမောင်းခောက်တန်းတဲ့ချက်ထွက်ပေါ်လာတယ်။ရုတ်တရက်လူရိုက်တကူကအမောင်းတို့ကိုအကောက်ကယူကခုနှစ်ထွေချံဝင်းအနေကိုလေးမြန်စွာကြိတ်ကက်လာတယ်။အဲ့လူရိုက်မှာအခြားသူမဟုတ်ပါ။အေးရင်ရင်တိတ်ခုကံမှထွက်လာခဲ့တဲ့လောက်ချေဖြစ်ပါတယ်။လောက်ချေကခုနှစ်ထွေချံဝင်းအနေကိုရောက်ရင်တန်ဝင်းချင်းကိုအကဲခဲကြည့်လိုက်ပြီးတော့ညေပေါ်ချိန်ဆောင်လိုက်လေသူ့ရဲ့ခန္ဓာကိုယ်ဟာမြားတစင်းပမာအပေါ်ကိုတိုးတက်သွားတယ်မြမလာတဲ့ခြံစည်းရိုးပေါ်မှာကြော်ဖြတ်ကခြံဝဲတွင်ကိုညှစ်သားပေါ်ပါစွာကျသွားတယ်လောက်ချင်ဟာမူစင်းဝါရဲ့ခொနှစ်ထွေးခြံဝဲတွင်ကိုကျူးကျော်ဝင်ရောက်လာခဲ့ပြီးဖြစ်ပါတယ်လောက်ချင်ကအဆောက်အဦကြီးအနေကိုလေမြန်စွာချိတ်ကပ်သွားလိုက်ပြန်တယ်အဆောက်အဦကြီးမှာအမောက်တိကျနေတယ်အိမ်ထဲမှာမိတီးနေထိုင်သူများအိမ်မောကြနေလောက်ပြီလောက်ချေဟာပြတင်းပေါက်တစ်ခုနေကိုချိတ်ကပ်သွားပြီးတော့ပြတင်းပေါက်တစ်ခါကိုစူးစားဖွင့်လိုက်တယ်တကနာချာမှာပြတင်းပေါက်တစ်ခါပွင့်သွားတယ်လောက်ချေကပြတင်းပေါက်ကိုကြော်ဖြတ်ကအိမ်ထဲဝင်လိုက်ပြီးတော့တကားပြန်ပိတ်ထားလိုက်တယ်အမောင်တို့ထဲမှာမျက်စိကျဉ်းသားရအောင်ခိတငိမ့်နေလိုက်တယ်တဖြည်းဖြည်းမျက်လုံးကျဉ်းသားရလာတဲ့အခါထမင်းစားကန်တစ်ခုတွင်ကိုရောက်နေတာကိုတွေ့မြင်လိုက်ရတယ်လာချိတ်ကချေဖို့နေကအခန်းတင်မှာထွက်လိုက်တယ်။သူစင်မလန်မကဲတနေရာမှာမိယာထွက်ပေါ်နေတဲ့အခန်းတစ်ခုရှိနေပြီးတော့စကားပြောတဲ့များလည်းထွက်ပေါ်နေရကိုကြားလိုက်ရတယ်။အစားအသွေးမှာအခန်းပေါင်းများစွာရှိနေသည့်ဖြစ်ရာအတင်းမဲ့အခန်းတစ်ခုမှာမိလင်းနေတာကိုအပြင်ဘက်မှာရုတ်တရက်တွေ့မြင်ဖို့မလွယ်ကြောင်းလောက်ချေခိတ်မိလာတယ်။ချက်ချင်းပဲအဲ့ဒီမိလင်းနေတဲ့အခန်းစီကိုချိတ်ကပ်သွားပြီးတော့အကဲခဲချလိုက်တယ်။အခန်းတွင်မှလူနှစ်ယောက်ရှိနေကြတယ်။အဲ့လူနှစ်ယောက်ဟာတစ်တာကြီးတလုံးအားနေရရွှေပြောင်းနေကြခြင်းဖြစ်ပါတယ်။တယောက်ကဖြည်းဖြည်းမှသာကွာအထေကပစ္စည်းတွေကွဲကုန်မယ်။အဲ့လိုပြောရင်ကြံတယောက်ကငါသိပါတယ်ကွာမပူစမ်းပါနဲ့။အဲ့လိုပြန်ပြောတယ်။သူတို့ဟာလောက်ကျဲတိတ်တဆိတ်ဝင်ရောက်လာပြီးတော့ချောင်းကျင်းနေတော့ကိုသိဟန်မတူကြည်။တစ်တာကြီးကိုအခန်းပြင်ဘက်ကိုမှထုတ်လာကြတယ်။လောက်ချေကအမောင်ရိတ်ထဲမှာပုံကွယ်နေလိုက်တယ်။အလူနီယောဟာလောက်ချေကိုမမြင်ကြပဲတစ်တာကြီးအားတဲဆောင်သွားကြတယ်။တိတ်တဆိတ်လှုပ်ရှားနေကြပုံကိုချေကလူနီယောဟာထိတ်တန်းတိုင်းမြင်ရတံမြောက်ထားကြသူတွေဖြစ်မယ်လို့လောက်ချေယုံကြည်မိတယ်။သူတို့နောက်ကိုချေရခိုင်လိုက်သွားရန်ဆုံးဖြတ်လိုက်မိတယ်။ဒူလူနီယောဟာစင်းချလန်တိုင်းတစ်တာကြီးကိုတဲဆောင်သွားကြပြီးတော့တနီယောကိုအယောက်မှာတစ်တာကြီးကိုချကတယောက်ကကျမ်းမြင်ပေါ်မှာတူးထောက်ပြီးတော့တစုံတစ်ခုဆန်းတက်ရှာဖွေနေတာကိုတွေ့ရတယ်။လောက်ချိတ်ကနီးကပ်ချိန်ပုံမစင်စားပဲမလန်မကန်မှကဲခဲနေတယ်။မကြာလိုက်ပါချင်းညီတန်တစ်ချက်ထွက်ပေါ်လာပြီးတော့ကျမ်းမြင်ပေါ်မှာအံပိုးတစ်ခုပွင့်လာတာကိုတွေ့ရတယ်။အောက်ဘက်မှာထွက်ပေါ်လာတဲ့အလင်းရောင်များကြောင့်လင်းလင်းချဲချဲဖြစ်သွားတယ်။မြေတိုက်ခံမှန်ပါတယ်။မြေတိုက်ခံတစ်ခုရှိနေတာကိုလောက်ချိတ်တွေ့မြင်ရပြီးဖြစ်ပါတယ်။စန်တော်ဟာခொနဲ့ထွေးဆန်အင်းရဲ့မြေတိုက်ခံကြောင့်ပြောခဲ့သည်မဟုတ်ပါလား။လောက်ချေစိတ်လုံရှားလာတယ်။မြေတိုက်ခန်းလေးကိုရောက်အောင်ဘလို့ဝင်ရပါမလဲ။အဲ့လိုတွေ့ရဲ့အကဲခန်းနေစဉ်လူနှစ်ယောက်ဟာတစ်တာချေကိုမြေတိုက်ခန်းတွင်သို့တဲချသွားကြတာကိုတွေ့မြင်လိုက်ရတယ်။မြေတိုက်ခန်းအံမောတကပြန်ပိတ်သွားပြီးတော့မင်းရောက်ကွယ်ပြောက်သွားတယ်။လောက်ချေကအံမောတကနေကိုလိမ့်မြန်စွာချိတ်ကပ်သွားပြီးတော့ဝိုင်းရမောက်ကကျမ်းမြင်ကိုနားကပ်ပြီးတော့နားထောင်ကြည့်လိုက်တယ်။အောက်ဘက်မှာစကားပြောတဲ့အခြေတန်များထွက်ပေါ်နေပြီးတော့တက်ဖြည်းဖြည်းဝေးပြီးတော့ကွယ်ပြောက်သွားတယ်။လောက်ချေဝမ်းသာသွားတယ်အောက်ဘက်မှာအဆောက်ချက်ရှိနေပုံမရကြောင်းအကဲခံမိရနေအံမုံတကားကိုဆွဲဖက်လိုက်တယ်အောက်ဘက်မှာမင်းထုတ်ထုံးမထားတဲ့အတွက်ကြောင့်တကားလွယ်ကိုစားပေးပွေသွားတယ်လောက်ချေကအောက်ဘက်ကိုကောင်းရှူကြည့်လိုက်တယ်အောက်ဘက်ကိုဆဲနဲ့လေကားတစ်ခုနဲ့ဦးမင်းလိုက်ကောင်းတစ်ခုနဲ့နယ်ရံမှာချိတ်ဆွဲထားတဲ့မိအိမ်တလုံးကိုတင်မြင်လိုက်ရတယ်လောက်ချေကအောက်ဘက်ကိုဆင်းလိုက်ပြီးတော့အံမုံတကားပြန်ပိတ်ထားလိုက်တယ်အဲ့နော်ဦးမင်းလိုက်ကောင်းတိုင်းခက်တဲ့ရှောက်သွားလိုက်တယ်။ဦးမင်းလိုက်ကောင်းရဲ့ဝဲရတစ်ဖက်တစ်ချက်မှာနေရန်ကိုထွင်ကာအခန်းများဖွဲ့ထားတာကိုတွေ့မြင်ရတယ်။လောက်ချိတ်ကအဲ့ဒီအခန်းလေးကိုကဲခတ်ချေသွားရာအခေါင်းများအပြည့်ရှိနေတာကိုတွေ့ရတယ်။ဒုက္ခပါပဲ။ငါကတင်းတိုင်းကောင်တစ်ခုကိုရောက်နေရများလား။လောက်ချိတ်ထိတ်လန့်သွားလိမ့်တယ်။ပန်ဝင်းကြီးကမျက်ခြင်းမပြတ်ကဲခတ်ခြင်းရင်ရှေ့ဆက်သွားရာနေရန်များမှာချိတ်ဆွဲထားတဲ့အယိုးစုံတွေကိုတွေ့မြင်လိုက်ရတယ်။အချို့ရိုးစိုးတွေဟာဥကောင်းမရှိခြေလက်မရှိအင်္ဂါမစုံပဲဖြစ်နေပေမဲ့တချို့ရိုးစိုးတွေကခြေလက်အင်္ဂါစုံစုံလင်းလင်းရှိနေတယ်။
လူမျိုးများတမကကျွေးနာစတဲ့တရိษံမျိုးများလည်းတွေ့ရတယ်ဦးမေလိုင်းကောင်းတစ်လျှောက်ညှိစိုးစိုးအနေကျဖောက်လန်းနေတော့တယ်လောင်ကျိတ်ကရှေ့ဆက်သွားရမချလိုက်ပါတက်သားလောင်အိမ်များကိုတွေ့ရပြန်တယ်လောင်အိမ်တွေအတွင်းမှာမွေများဖားများကြွများခွေတွေမြောက်တွေစတဲ့တရိษံမျိုးစုံလောင်ထားတာကိုတွေ့ရတယ်အချို့လောက်ချက်မတွေ့ဘူးမမြင်ဘူးတဲ့တရိษံများပဲပါဝင်နေလောက်ချက်အံ့ဩလာတယ်မော်ဆေဟွာဟာတစုံတစ်ခုသောအကျံစီကိုလှစ်ဝက်လှုပ်ဆောင်နေကြောင်းထင်ရှားတယ်လောက်ချက်ဟာလောက်အိမ်တွေကိုကြည့်နေစင်ပါပဲလောက်အိမ်ထဲမှာခွေးတကောင်ဟာသူ့အားဆူဆူဝါးဝါးထိုးဟောင်းလိုက်တယ်အမတ်တမဲမုံလောက်ချက်ထင်လိုက်သွားတယ်ထိုစဉ်ဟေ့ခွေးအောင်နေကြတဲ့သွားကြည့်စမ်းတကားစံနေထွက်ပေါ်လာတယ်မရှိမနှောင်မှာပဲခတ်တုတ်တုတ်ရှောက်လာတဲ့အခြေတန်တွေကိုကြားရတယ်လောက်ချက်စိတ်ထက်ကြားသွားတယ်မိုးစင်ဝါရဲ့အကျံစီကိုသိရခံနေမှာသူတည်သွားတဲ့အဖြစ်မဟုတ်ပါလားစံနေလို့မဖြစ်တော့တဲ့အတွက်ခြာခင်းနဲ့ကပြေထွက်လာခဲ့တယ်။လူတယောက်ဝင်လာတဲ့ဟိမြင်မြန်လိုက်စမ်း။အော်ဟိပြောဆိုတဲ့နေထွက်ပေါ်လာတယ်။လောက်ချက်ကနောက်နဲ့မကြည့်တော့ပါ။ပြေးနိုင်မှသာလွတ်တော်မီဖြစ်တယ်။တဟုန်တို့ပြေးလွှာလာရ။အံဘုံတကားနေမှာပြန်နေရောက်ရှိလာတယ်။လောက်ချက်ကအံဘုံတကားကိုဆွဲပွင့်ပြီးတော့အပေါ်ခေါင်းတက်လိုက်တယ်။အပေါ်ဘက်ရောက်ရင်ပြေးဖို့မဖြစ်နိုင်တော့ပါ။လူတယောက်ကလမ်းပိတ်ရက်နေတာကိုတွေ့လိုက်ရခြင်းကြောင့်ဖြစ်ပါတယ်။လောက်ချက်အံကျဲလိုက်ပြီးတော့ညာတန်ပေးကဝဲတိုက်ခိုက်လိုက်တယ်။ထိုလူကပြန်လဲတိုက်ခိုက်တယ်။သူတို့နှစ်ယောက်ထိတ်တန့်ရွေးဆိုင်မိလိုက်တာနဲ့ကျဲလောင်းတဲ့အသံထွက်ပေါ်လာတယ်။နှစ်ယောက်သားအနောက်ကိုပြန်တူဆောက်လိုက်ကြတယ်။အမောင်ရဲ့ထဲမှထွက်လာကတိုက်ခိုက်လာသူဟာလောက်ချင်းရဲ့တိုင်းပြည်နာမခေပုံကိုတိသွားလင်အံ့ဩသွားပုံရတယ်။ထိုလူကမင်းဘသူလဲ။အဲ့လိုမင်းလာတယ်။လောက်ချင်းကထိုလူတွေ့ဝေသွားတာကိုအခွင့်ကောင်းယူတာညာတန်ပေးပြီးတော့ပြလင်းမောက်မှာတစ်ဆင့်အပြင်မဲ့ခေါင်းထွက်လိုက်တယ်။အဲ့နောက်ချက်ဝင်းထဲမှာတဟုန်တို့ပြစ်ထွက်ခဲ့တယ်။သူကအေးရဲ့ငိန်တိုက်ခိုခန်းစီကိုပြန်မသွားတော့ပါ။တိုက်ကျုံးမျိုးကိုညရင်းချင်းပြန်သွားလေတော့တယ်။တိုက်ကျုံးမျိုးရဲ့မိတ်ဆွေကြီးစားတောက်ဆိုင်လောက်ချင်းဟာမိတ်ဆွေကြီးစားတောက်ဆိုင်ကိုပြန်လဲရောက်ရှိခဲ့ပြီးဖြစ်တယ်။ကိုရင်ကိုရောက်ကိုပြန်လဲရောက်ရှိနေပြီးဖြစ်ပေမဲ့စိတ်ထဲမှာမလုံးမလင်းဖြစ်နေတယ်။သူကခုနှစ်ထွေးဆက်အင်ကိုထိုးဖောက်ဝင်လိုက်ခဲ့တဲ့ဖြစ်တော့လေ။တင်းတလောက်ကြီးမပေါက်ခဲ့ပါ။မိုးစင်ဝါဟာလေဝဲလုံးရဲတကူကြံစီလောက်ကင်နေမဲ့အရင်မို့သိခဲ့ရပြီမလဲဘလို့ကိစ္စဖြစ်တာကိုမသိခဲ့ရပါနောက်တစ်ခါတော့ရောက်စုံစမ်းကြည့်လို့စိတ်တွေဖြစ်ပေါ်နေတယ်ဒါမဲ့နောက်တစ်ခါဝင်မှုဆိုတာမလွယ်တော့ဘူးလောက်ချင်းစိတ်ပြက်လက်ပြက်ညှဉ်းညူမိတယ်ညနေပြီဖြစ်ပါတယ်လောက်ချင်းမအိတ်နိုင်သေးပါစပွဲတလုံးမှာထိုင်ကအတွေးကျွဲနေတယ်စားတော့ဆိုင်ပိတ်ထားလိုက်ပြီဖြစ်ပါတယ်ဆိုင်လုံးနေနေဟာအောက်ထပ်မှာအိမ်မောကြာနေလောက်ပြီတိုက်ကြိုတမျိုးလုံးလေးတိတ်ဆိတ်ငြိမ့်တက်နေတယ်။လောင်ကျဲဟာဇပွဲပေါ်မှာရှိတဲ့အရက်အုပ်ကိုဆွဲယူကာအရက်တုတ်ခဲငှက်တောက်လိုက်တယ်။ခုနှစ်တေးချံဝဲမှာလွတ်မြောက်လာခဲ့တာဟာ၃ရက်ခန့်ရှိပြီဖြစ်တယ်။သူရဲ့နောက်ကမူစင်းဝါတပည့်နှစ်ယောက်လိုက်လာကြပါပြီမလဲ။သူကလွတ်အောင်ရှောက်တိန်လာနိုင်ခဲ့တယ်။ဒီနေ့ထီတော့သူ့ပေါ်အနေနဲ့ကြားရောက်မဲ့အရေးအယံမတွေ့ရသေးပါ။မူစင်းဝါဟာကျူးကျော်ဝေရောက်လာသူမှာဘသူဘဲဝါဖြစ်တာကိုအပြေးထန်စုံစမ်းနေအောင်မိသားဖြစ်ပါတယ်။လောင်ကျဲစွရင်မကယ်ဖြစ်ရတာဟာအေးငယ်တဲ့ကောကမှာသူ့ကြောင့်ပြောပြမှာဖြစ်ပါတယ်။သူကနာမည်လိမ်ပြောပြီးတော့တဲခိုးခဲ့ခြင်းကြောင့်သာလင်တော်ပေသေးတယ်လို့ဖြေးထားတယ်။ဘလို့ပဲဆိုစေသူ့ရဲ့ပစ္စည်းပစ္စည်းအချို့မယူနိုင်ပဲထားပစ်ခဲ့ရခြင်းကဆိုင်ရှင်နဲ့ဆိုင်လူနေတဲ့အတွက်အံ့ဩစရာဖြစ်လာပြီ။အဲဒီကြောင့်ကိုသိသွားရင်မွန်စင်ဝါစိတ်ဝင်စားသွားပြီးတော့အပြင်းထန်ဆုံးဆန်းမှသာဖြစ်ပါတယ်။လောက်ချင်အံ့ချိတ်လိုက်တယ်။သူတို့လာတော့ရောဘာရေးကြည့်လဲ။အဲ့လိုစိတ်ထဲမှာကြုံရလိုက်တယ်။အဲ့ဒီချိန်ချင်းကောင်ရဲ့မြေတံလိုမြေတံတစ်ချက်ထွက်ပေါ်လာတယ်။လောက်ချင်းမျက်မှောင်ကျုပ်သွားတယ်။နေသေးချာချာကြည့်လိုက်တဲ့အခါလက်တစိခန့်ရှိရဲ့ပြားရိုင်းတကဟောင်းအရဲ့အိုးအဖုံပေါ်မှာလာနာနေတာကိုတွေ့မြင်ရတယ်။လောက်ချင်းအံ့ဩသွားတယ်။အဲ့ဒီပြားရိုင်းမျိုးဟာအလွန်အစိတ်ပြင်းချောင်နားလဲထားတယ်။ဒါကြောင့်ပြားရိုင်းကိုရိုက်တက်ဖြစ်ဖို့ဟန်ပြန်လိုက်တယ်။လက်တစ်ဖက်ကိုအပေါ်မြောက်လိုက်ပြီးမှသူ့ရဲ့ရင်ထဲအေးစိတ်မှုတစ်ခုဖြစ်ပေါ်လာခြင်းကြောင့်တုတ်ခနဲ့ရက်လိုက်တယ်။တိုင်းသမားတို့ဟာတာမန်လူနဲ့မတူပဲထူကြတဲ့အရေးတွေရှိကြတယ်။အနည်းရဲ့တစုံတရာပေါ်ပေါက်လာပြီးဆိုရင်စိတ်ထဲမှာအလိုလိုခံစားသိရှိတတ်ကြတဲ့သဘောရှိပါတယ်။လောင်ချက်ကပြားရိုင်းကိုလစ်လို့ရှို့လိုက်တာဟာပြားရိုင်းထဲကြောက်စရာကောင်းသူတယောက်ရောက်ရှိလာပြီးဖြစ်ကြောင်းရှိမိလိုက်ခြင်းကြောင့်ဖြစ်ပါတယ်။လောင်ချက်ထာယာမဖြင်းခြင်းစွာထလိုက်တယ်အဲ့နော်အနောက်ဖက်ကိုခြာခင်းနဲ့လှည့်ကြည့်လိုက်တယ်။အဲ့ချိန်မှာသူ့ရဲ့နောက်ဘက်မလန်မကန်မှာဘယ်အချိန်ကရောက်နေမှန်းမသိတဲ့လူတစ်ယောက်ရောက်ရှိနေပြီ။သူအား ATS နဲ့စိုက်ကျင်နေတာကိုတွေ့မြင်လိုက်ရတော့တယ်။လူတစ်ယောက်
အဝါနဲ့နေစင်ချဝစ်စုံကိုဝစ်စင်ထားပြီးတော့ရှင်ယောင်မျက်နှာဖုံးဆွထားသူပကုံမမမိကုံးရောင်ဝယ်ရောင်လန့်ချုံထားသူအမတမေကြည့်မင်းဆိုရင်လူတယောက်အရွယ်စားရှိရဲ့ပြားကြီးတစ်ကောင်လို့ထင်မှတ်ရမယ်ထို့လိုမှပြားတစ်ကောင်မဟုတ်ပါပြားတစ်ကောင်လို့စင်မြန်းထားသူတယောက်ဖြစ်ပါတယ်လောင်ကြီးရဲ့ခန္ဓာကိုယ်ဆက်ကနေတုန်ခါသွားတယ်မင်းရောက်လာပြီကိုအဲ့လိုရေရွလိုက်တယ်ထို့လိုကမင်းမသူကိုပြောပြလိုက်သေးလေအဲ့လိုမေးတယ်လောင်ကြီးကကောက်ခံငင်ကရေမောလိုက်လေးနဲ့ထုံလုံကမင်းမသူကိုပြောပြလိုက်သေးလေအဲ့လိုထမ်းမိတယ်လောင်ချက်ကသူကတိုင်းလောကတစ်ခုလုံးသိအောင်ပြောပြလိုက်ပြီးအဲ့လိုခက်တီတီလိန်ပြောလိုက်တယ်သူပြောလိုက်တဲ့စကားနဲ့စွမ်းထုံပြောခဲ့တဲ့စကားတက်ထက်သေးကြနေရကိုသူမသိနိုင်ခဲ့ပါထုံလုံကမင်းကလိုပြောတဲ့အတွက်မင်းသိထားရတဲ့ဘသူကိုမှမပြောရသေးဘူးဆိုတာငါနားလည်ပြီးကဲမင်းရဲ့တားကိုထုတ်ပြီးတော့လောက်ကျကရှေ့ရှေ့ဝေးဝေးစဉ်းစားမနေတော့ပဲညတဲ့မီးကထုတ်လို့တန်ခုံဝဲတိုက်ခတ်လိုက်တယ်။ရုတ်တရက်မီးအောင်အောင်မဝင်းနဲ့တောက်ပတဲ့ဓာတ်ရောင်များထွက်ပေါ်လာတယ်။လောက်ကျရဲ့အင်ဂျင်လက်အိုးထဲမှာဝှက်ထားတဲ့ဓာတ်ဟာလက်ထဲကိုရောက်ရှိလာတယ်။ပြာကြီးတစ်ကောင်နဲ့တူတဲ့ထုတ်လို့ရဲ့ဦးကောင်ကိုခုတ်ပိုင်းလိုက်တယ်။ထုတ်လို့ကရှောင်းတဲခြင်းမပြုတ်ပါ။ပြန်လဲတိုက်ခိုက်ခြင်းလည်းမပြုတ်ပါ။ညနေဖုံးအောင်မဆုရှတောက်ပတဲ့မျက်လုံးတွေနဲ့မမိတ်မတုံစိုက်ကြည့်နေတယ်။လောက်ကျကြောင့်အဟဖြစ်သွားတယ်။ထိုလိုပကြောင်မလုံမရှယ်ရက်နေမယ်ဝေခွဲမရဖြတ်သွားတယ်အဲ့ဒီတတိန်ကအချိန်ကလေးတည်းမှာပဲဝဲပဲလက်မောင်းမစစ်ခနဲ့နာကျင်သွားခြင်းကြောင့်လောက်ချဲလွတ်ခနဲ့အော်မိတယ်ချက်ချင်းငုံချိလိုက်တဲ့ကပြောင်းရိုင်းတကောင်ကသူ့ရဲ့လက်မောင်းကိုကိုက်ခဲနေကြောင်းတွေ့ရတယ်လောက်ချဲမျက်လုံးပြူးသွားတယ်တော်ဆန်ပြောင်းရိုင်းကိုရိုက်တက်ပြန်ဟန်ပြန်လိုက်တယ်ဒါပေမဲ့တတိန်ကအချိန်တည်းမှာပဲသူ့ရဲ့တကောလို့အကြောချင်းများဆိုင်းသွားပြီးကျမ်းမြေမို့ကိုအယုတ်ကျိုးပြတ်လဲကျသွားတယ်ပြာကြီးတကောင်နဲ့တူတူကဇက်ပွဲပေါ်မှာမိအိမ်ကိုတက်လဲဂျမ်းမြေမောကိုခွခွလေးလဲနေတဲ့လောက်ချက်ကိုတက်လဲကြေးလိုက်တယ်။ပြီးတော့အင်ကြီးလက်ကိုဝှေ့ရလိုက်ရခွန်ခနေမြေတန်းနဲ့တူမိအိမ်ဟာဂျမ်းမြေမောပြုတ်ကျသွားပြီးတော့ပြုတ်ကွဲခြင်းမှသွားတယ်။မိတော်မိရှံများချက်ချင်းထပ်ပေါ်လာတယ်။ပြာတကောင်နဲ့တူတူကဂျာခနေလက်ကပြတင်းပေါက်ကိုကြော်ပြီးတော့အပြင်းမဲ့ခုံစင်းသွားတယ်။ထို့လူပြောက်ွယ်သွားပြီးတော့မရှိမနှောင်းပါပဲ။မိတ်ဆွေချင်းစားတော့ဆိုင်တကူလို့မီတောင်မီနီယာများကဝါမျိုးသွားလီတော့တယ်။လောက်ချေဟာအခုတော့တိုက်ချုံမြုပ်ပြမှာတင်းကိုင်းမြေမှာနှိမ့်သက်စွာလဲလျောင်းနေပြီဖြစ်ပါတယ်။တမရော်ကြီးရှုံချင်းကစူးစားကုသပေးခဲ့ခြင်းကြောင့်မင်းလောက်ခံရပြီးတော့နောက်သုံးရက်အထိအသက်ရှင်နိုင်ခဲ့ခြင်းဖြစ်ပါတယ်။ရေကျဲရောက်သွားတဲ့အခါသူ့ကြုံတွေ့ခဲ့ရသမျှမချွေးမချမ်းပြောပြခဲ့တယ်။လောက်ချေကတငယ်ချင်းမုစင်းဝါကြောင့်ဖော်ထုတ်ဖို့မစူးစားနဲ့တော့အဲလိုနောက်ဆုံးစကားမှကြားခဲ့တယ်။ဒုက္ခလူလုံးမဟုတ်ပါမိသားစုနဲ့ဖြစ်တဲ့တွေဒုက္ခရောက်မှကိုစိုးရိမ်ကမှကြားသွားခြင်းဖြစ်ရရှိတယ်။အမေတော့သူ့နဲ့စိုးထုံဘူးမတိဘာမတိအသက်ပေးလိုက်ရတဲ့အဖြစ်ကိုကျေနပ်နိုင်မှာမဟုတ်ပါ။မိစေရင်ချာ၃ယောက်ရှိရတဲ့နောက်ဆုံးကြံခဲ့တဲ့ရင်ချင်းကတရခန်းကိုဖော်ထုတ်ပြီးစီလို့တဲ့စိတ်ရှိနိုင်မဲ့သားဖြစ်ပါတယ်။ရင်ချင်းမှာလောက်ချက်ကိုပို့ပြီးတော့လေးစားလာတယ်။လောက်ချက်ရဲ့အတူပါကိစ္စဝါဝါကိုတမားတော်ချင်းရှောက်ချင်းနဲ့တိုင်မင်ကအကောင်းဆုံးဖြစ်အောင်စီစဉ်ဆောင်ရွက်ပေးခဲ့တယ်။အိနာဟန်ကျူးကိုပြန်လာခဲ့တယ်။အခုဆိုရင်ရန်ကျဲဟာရှင်နဂါအမခန်ဌာနကိုပြန်လည်ရောက်ရှိနေပြီဖြစ်ပါတယ်။တကားခေါက်တန်းထပ်ပေါ်လာတယ်။ငင်းငိုင်နေတဲ့ရင်ကျဲစက္ကနဲကောင်းထောင်လာတယ်။တကားစီကိုမျက်နှာမူလိုက်ပြီးတော့ဘသူလဲဟေးလို့မေးလိုက်တယ်။သူရဲ့စကားသံနဲ့မရှိမနှောင်းပါပဲ။ဘေးရီဆရာကြီးရဲ့တပည့်တယောက်ရောက်လာပါတယ်တခင်လေး။ရင်ကျဲမျက်မှောင်ကျုပ်သွားတယ်။ဘာကိစ္စပါလဲ။အဲ့လိုတွေ့ရောလှုပ်လိုက်ပါလို့ပြောလိုက်တယ်။ချက်ချင်းမဲတကားပွင့်သွားပြီးတော့လူငယ်တယောက်လှမ်းဝင်လာတယ်။ထိုလူငယ်ဟာရင်ကျဲအားလက်နှစ်ဖက်ဆုပ်ကဥညော့ကာရဝပြုတ်လိုက်ပြီးတော့ဆရာကြီးကသခင်လေးအတွက်ပစ္စည်းပို့ခိုင်းလိုက်ပါတယ်။အဲလိုပြောကအထုပ်ကလေးတစ်ထုပ်ကိုလှမ်းပေးလိုက်တယ်။ရင်ကျင်းကဘာပစ္စည်းများပါလဲ။အဲလိုမေးလိုက်တယ်။လူငယ်ကသခင်လေးရဲ့ရင်သွေးတွေအတွက်အနည်းကင်းအဆောင်လက်ဖွဲ့ပါ။အော်ရင်ကျင်းဟာပေးတဲ့ဆရာကြီးဒါအိမ်ကိုကျေးဇူးတင်သွားတယ်။ဆရာကြီးကကျုပ်ပေါ်ဂေးရက်ဆိုင်ရှိသားပဲကို"ကဲဘလောက်ကြတယ်လဲပြောပါ"ပေးစရာမလိုပါဘူးတခင်လေးဆရာကြီးကစေတနာမြတ်တာနဲ့စီမံပေးတာပါဗျာဟာဒီလိုပဲဖြစ်မလဲရေကျဲကငွေတော့ပေးရန်ဟန်ပြန်လိုက်တယ်လူငယ်လေးကလက်မကန်ပါတခင်လေးရောငွေပေးရင်လက်မကန်ရဘူးလို့မှားလိုက်ပါတယ်ဗျာငွေကြေးလက်ခံမင်းဆိုရင်ဆရာကြီးရဲ့မြတ်တာနဲ့စီရထားတဲ့အဆောက်လက်ဖွဲ့ဟာအစွဲတက်တော်မှာမဟုတ်ဘူးလို့မှားလိုက်ပါတယ်ကလေးတွေရဲ့ရှိရေးအတွက်စိုးရိမ်စရာကောင်းလို့တည်တည်ကြာကြာယူဆိုင်လို့လည်းမှားလိုက်ပါတယ်ဗျာရေကျဲမငွေပေးဖို့လက်လျှော့လိုက်ရတယ်ကောင်းပြီလေဆရာကြီးကိုကျုပ်ကအထူးပဲကျေးဇူးတင်ပါတယ်လို့ပြောလိုက်ပါဟုတ်ကဲ့ကျွန်တော်ကိုသွားခဲ့ပြုပါခင်ဗျာရင်ကျဲကောင်းညင်လိုက်တယ်လူငယ်လေးဟာဥညောကားဝပြုတ်ပြီးတော့ခန်းတွင်းမှာထွက်သွားတယ်ရင်ကျဲကရင်းနှီးချက်တစ်ခွဲငှက်တောက်လိုက်တယ်
တို့ရဲ့နှလုံးဆောင်ဟာပေးရဆရာကြီးတအိပေးလိုက်တဲ့အထောက်ကလေးတွေမှာမခွာနိုင်အောင်ဖြစ်နေရတယ်ဆရာကြီးတအိဟာသူတို့မိသားစုအတွက်အလို့ဆိုးရိမ်ပူပန်နေဖို့ရကြောင်းသူရိမ့်မိတယ်။သူတို့ရဲ့ကင်ဆာတာချိုးစီချွန်းနဲ့မကောင်းတာကိုရေကျဲကောင်းစွာနားလည်သဘောပေါက်ထားတယ်။သူရဲ့မိတ်ဆွေနှစ်ယောက်အသက်ဆုံးရှုံးခဲ့ရတဲ့ရှုပ်ထွေးတဲ့ဖြစ်ရဆိုကြောင်းသူပေါ်ရိတ်ထိုးလာမိဖြစ်ကြောင်းနားလည်ထားတယ်။ဆုံးထောင်အလကောက်လောက်ချက်အလကောက်အိမ်တော်မရှိမိသားစုမရှိတဲ့အတွက်ကြောင့်မထောင်သာလို့မညာမတာဆုံနိုင်နေ။သူတွေကရင်ကျေဟာတနေ့တကြားလှည့်မြန်စွာကြီးထွားလာတဲ့ရင်သွေးငယ်နှစ်ယောက်ကိုမြင်ရောက်လာရင်ပြည့်တယ်ရှာလိုက်မိတယ်။ကလေးနှစ်ယောက်ရဲ့ဘဝရှိရှိဘလို့ရှိလိမ့်မယ်နဲ့။ရင်ကျေကဆရာကြီးထအိပေးပို့လိုက်တဲ့အထုပ်ကလေးကိုဖွက်လိုက်တယ်။အထုပ်ထဲမှာစက်ကူဘူးကလေးတစ်ခုရှိနေတယ်။ဘူးကိုဖွက်လိုက်ပြန်တဲ့အခါငွေစဲပြားလေးတစ်ခုကိုတွေ့ရတယ်။ဘူးထဲမှာစားတဆောင်ရှိနေပြီးတော့အစပေါ်မှာငွေစဲပြားလေးတစ်ခုကိုတည်ထားခြင်းဖြစ်တယ်။ရေကျဲကငွေစဲပြားတစ်ခုကိုစပွဲပေါ်ချထားလိုက်ပြီးတော့စာရွက်ကိုထောက်ယူကဖတ်ကြည့်လိုက်တယ်။စာထဲမှာတခင်လင်းရဲ့ချင်းကျုပ်ကိုယ်တိုင်းမလားဖြစ်တာကိုခွင့်လွှတ်စေချင်ပါတယ်။ကျုပ်ပါဇက်ကဖွင့်မပြောရက်လို့အခုလိုစာရေးပေးလိုက်တာပါ။ကျုပ်တတိပေးချင်တာကတော့တခင်လေးတို့မိသားစုဟာမကြခင်အနှစ်ရဲ့စိုးကြီးတစ်ခုနဲ့မလွဲမသွေကျုပ်တွေးရလိမ့်မယ်ဆိုတာပါပဲ။ရေကျဲမျက်မှောင်ချုပ်သွားတယ်။ဆရာကြီးတအင်းရဲ့ဘေးရင်ဟောချက်တွေဟာသွေးထွက်အောင်မှန်နေတယ်လို့ဆိုကြတယ်။အခုဆရာကြီးတအင်ကကိုရိုင်လာရောက်မပြောပဲစာရေးပေးတဲ့အပြက်ကြောင့်အချိန်နဲ့လွန်ဆိုးနေပြီပြက်ကြောင့်ထေရှားတယ်။တွေ့ရတွေ့ရရဲ့ကျဲရဲလေးလာတော့တယ်။စာကိုဆက်ဖက်ကြည့်လိုက်ရ။တကယ်လဲတော့ဇနီးမောင်နဲ့ဟာအသက်အနည်းနဲ့ကျုပ်တွေ့ရနိုင်တယ်လို့ကျုပ်သတိပေးပါရစေ။ကလေးနှစ်ယောက်တွေလည်းရင်းလင်းစရာကောင်းနေပါတယ်။ဒါကြောင့်ကလေးတွေအတွက်အနည်းကိအောင်အဆောင်လက်ဖွဲ့တစ်ခုစီမံပေးလိုက်ပါတယ်။ကျုံနောက်ဆုံးအကြံပေးချင်တာကတော့တခင်လေးတို့မိသားစုဟာဒီမျိုးကပျောက်ရွှေသွားပြီးတော့လူသူဝေးလျာနဲ့တနေရာမှာမထင်မရှားဇက်မြုံနေကြမယ်ဆိုရင်အကောင်းဆုံးပဲဖြစ်ပါလိမ့်မယ်။ကျုပ်ပြောတာကိုယုံပါတခင်လေး။ငါရဲ့အတွေ့သိတာလာပါလိမ့်မယ်။အမြန်ဆုံးပျောက်ရွှေသွားကြပါ။တင်ရဲ့ဆရာကြီးတာအိမ်ဆရာကြီးတာအိမ်ရဲ့စာဆုံးသွားပြီဖြစ်ပါတယ်။ရင်ကျင်းကဆွဲပြားလေးနှစ်ခုကိုချိန်လိုက်တယ်။ဆွဲပြားကလေးမှာကြေးပြားတစ်ပြားကအရွယ်ရှိတယ်။ဆွဲပြားတစ်ပြားကိုယူကတိတ်တိတ်ချာချာချိန်လိုက်ရ။တစ်ဖက်မှာအင်ကွက်တစ်ခုပေါ်ထားပြီးတော့ကျန်တစ်ဖက်မှာအဖေ့သွေးလိုရေးသားထားတာကိုတွေ့ရတယ်။ကျန်ဆွဲပြားလေးတစ်ခုကိုချိန်လိုက်ရ။တစ်ဖက်မှာအင်ကွက်နဲ့ကျန်တစ်ဖက်မှာအမေသွေးလိုရေးထားတယ်။အဲဒီဆွဲပြားနှစ်ခုဟာသူ့ရဲ့အမွားရင်သွေးနှစ်ယောက်အတွက်ဖြစ်လေတယ်။ရေကြီးဟာဆရာကြီးတာအရဲ့စိတ်ကိုယ်ကိုသဘောကျသွားတယ်။ငါသားနှစ်ယောက်မှာတားကြီးကအမေနဲ့တူပြီးတော့တားငယ်ကငါနဲ့တူလို့အဖေသွေးအမေသွေးဆိုပြီးတော့ခွဲပြလိုက်တာကိုအဲ့လိုရေရွလိုက်မိတယ်။ဆရာကြီးတာအင်းကအမတ်တရားထားကလာရောက်ပို့ဆောင်ပေးသွားတဲ့စေတနာကိုအလေးထားရလိမ့်မည်ဖြစ်ပါတယ်။ငါကလေးနှစ်ယောက်ကိုဆွဲပြားလေးတွေဆွဲပေးထားလိုက်ရလို့လည်းပန်းမချေပါဘူး။တို့တွေကြံကောင်းတဲ့အထိတ်မဲ့ဖြစ်ချင်လည်းဖြစ်သွားနိုင်တာပေါ့။ရန်ကျင်းကဆွဲပြားကလေးတွေကိုတင်စီထားလိုက်တယ်။သူစဉ်တကားထောက်တံများထွက်ပေါ်လာတာကိုကြားလိုက်ရတယ်။ရင်ကျင်းကတကားပေါက်စိတ်ကိုမျက်နှာမူလိုက်ပြီးတော့ဘသူလေးလုံမိလိုက်တယ်။သူရဲ့စကားသံနဲ့မရှိမနှောင်းပါပဲ။ကျွန်တော်ပါတခင်လေး။ကြောကြီးရဲ့အတန်းဖြစ်ကြောင်းရင်ကျင်းချက်ချင်းမှတ်မိလိုက်တယ်။ဝင်ခဲ့တကားပွင့်သွားပြီးတော့ကြဲကြဲခန်းတွင်သို့ဝင်ရောက်လာတယ်။အခန်းတွင်းသို့ရောက်လာတာနဲ့လန်နေဖက်ဆောက်ကဥညော့ကာရဝပြောလိုက်ပြီးတော့တခင်လေးခေါ်တယ်ဆိုလို့လာခဲ့တာပါ။အဲ့လိုပြောရင်ညင်ချင်းကောင်းကျင်လိုက်တယ်။ဟုတ်တယ်၊မင်းကိုတိုင်ပင်စရာရှိလို့ထိုင်မအောင်။ဟုတ်ကဲ့၊ကျဲကြီးကရေချမ်းနဲ့မျက်နှာကျဲစာဝဲထားလိုက်တယ်။ညင်ချင်းကရင်းနှွေးချမ်းတစ်ခွက်ငှက်ကကျဲကြီးကိုလှပ်ပေးလိုက်ပြီးတော့တောက်လိုက်ပါအောင်။ကျေးဇူးပါပဲတခင်လေး။ကျဲကြီးကရင်းနှွေးချမ်းခွက်ကိုယူကတောက်လိုက်တယ်။ရင်းနှွေးချမ်းတောက်ပြီးမှခွက်ကိုဘေးကိုချထားလိုက်ပြီးတော့ရေချဲကိုကြည့်နေတယ်။ရေချဲနဲ့ကျဲကြီးကိုစိုက်ကြည့်နေတယ်။ကျဲကြီးကခန္ဓာကိုယ်ထွားကြိုက်တံမာပြီးတော့မင်းနဲ့တောက်ပြနေတဲ့အသားရည်ကြောင့်ကျဲကြီးလိုအလုံးကခေါ်နေကြခြင်းဖြစ်ပါတယ်။ကျဲကြီးကခုအားကိုအတိတ်ကထားအသုံးပြုရတဲ့တောင်ခွက်လဝါတိုင်းပညာကိုအထူးကျဉ်းကျဉ်းသူဖြစ်ပါတယ်။ရှင်နဂါအာမခန်ဌာနမှာရင်ကျင်းပြီးရင်ကျဲကြီးရဲ့တိုင်းပညာအတော်ဆုံးဖြစ်တယ်လို့ဆိုနိုင်တယ်။ကျဲကြီးရဲ့ရေကျဲပေါ်အလို့သစ္စာရှိတဲ့လက်ရုပ်တဆုံးလည်းဖြစ်တယ်။ရေကျင်းကကျဲကြီးအရေးကြီးတဲ့ကိစ္စတစ်ခုတိုင်းပင်ချင်လို့မင်းကိုခေါ်လိုက်တာပဲ။ငါပြောတာတိတ်တိတ်ဆဆနားထောင်ပါဟုတ်ကဲ့ပါတခင်လေးငါမှအခက်ခဲအနေရတခုနဲ့ကြုံနေရတယ်ကွာကျဲကြီးကအာမခဲပစ္စည်းတွေလွတ်ရမယ်လို့လူစိုးတွေကချိတ်ချောက်နေလို့လားတခင်လေးဒါဆိုရင်ဘာမှမပူနေတော့ကျွန်တော်နှိမ်နှင်းလိုက်ပါမယ်အဲ့လိုပြောရင်ရင်ချင်းခေါင်းခါရလိုက်တယ်အာမခန်ဌာနနဲ့မဆိုင်ဘူးငါမိသားစုနဲ့ပတ်သက်နေတဲ့ကိစ္စပဲ
哦，老弟阿哥，我个哟，我没打死过哟，到底写了一部《九三高》《九三零》没？那庙里那是个江南杨千场，最近不是行大撇大嘞？现在我们要进来抓进来没嘞？现在哈，对面娘都不要，六千六给报名嘞，但他妈只要撇八嘞。阿哥老杨都心里没路，不都干嘛？天买家妈妈好宝贝。他看你嘛，把老杨都不用心里路嘞嘿。阿罗三月的啥没来着？杨千啊，表扬人哦。阿多个小追来没？大家就是要搞那六点六百买茶来吧。好给的看嘞。我也没打算把嘛，俺爷家要来耶。俺这里俺也对这个高官少下步，没也过年了着呢。这几年面哈，这阵地震来那大嘞，咱那得被高官少下把门路隔离别话的去嘞。眼前这那大嘞，俺爷爷的话，一没得江西要搞你嘛，妹妹，俺们跟他那大嘞，俺们懂节目，俺叫，都罗都看要大嘛过来没路拉不？好给，别个来俺这，俺带俺爷们平时着嘛不？姐姐啊，咱那对爸妈们不管那天嘞，咱那哈，路路都要吧。但要是在家走路，那天里头没打算回去吧嘞？那天里头对咱那对也没说嘞，对我妈嘞，哎喽，爷爷找表里嘞。不然怎么行？不然怎么可能生个伢子能干了？啥意思啊？这都管那行业，为年轻人当初的咱那里也，阿爸那个不然怎么干？那生个伢子撇把嘞？再来比如嘛嘞，为年轻人当初的咱那里阿爸阿哥的设备有嘛撇喽？不然怎么干？上面阿爸那设备吧呢？那生个家人不然怎么阿那个接受的嘛嘞？